မင်္ဂလာပါ image draw နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် mobile phone ကနေပြီးတော့မှ mic စာတပ်ပုံလေးတွေကိုဘယ်လို edit လုပ်တယ်ဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့အသုံးမဲ့ application ကတော့ Lightroom application ဖြစ်ပါတယ် okay စလိုက် okay ကျွန်တော်ဒီ photo import လုပ်မယ်ပေါ့နော်ကျွန်တော်လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်မလုပ်တော့ဘူးဆိုတော့ photo တွေသွားမယ်ကျွန်တော်ဒီပုံလေးကိုရင်ပြင်မယ်Okay ဆိုတော့ကျွန်တော်တို့ဒီ color တွေဘာမှမလုပ်ခင်မှာဒီ lighting အရင်ဆုံးညှိမယ်ဆိုတော့ဒီ lighting မှာကျွန်တော် exposure လေးကိုနည်းနည်းလေးတင်မယ် Okay ပြီးလို့ရှိရင်ကျွန်တော် contrast ကိုနည်းနည်းလေးတင်မယ် Okay ပြီးလို့ရှိရင် highlight နော်ဒီ highlight ကိုနည်းနည်းလေးရှော့ချလိုက်မယ်ဒါလေးနဲ့ခါကျတော့ရှော့လိုက်မယ် Okay ပြီးလို့ရှိရင်ဒီ shadow မှောင်နေတဲ့ဟာလေးဒီအရိပ်ဟာလေးမှောင်နေတာကျွန်တော်အကုန်တင်လိုက်မယ်ပြီးလို့ရှိရင်ဒီ white ကိုကျွန်တော်ပြန် short လိုက်မယ်ပြန် short လိုက်မယ် black ကိုလည်းကျွန်တော်နည်းပြန် short မယ် Okay ဆိုတော့ဒီ curve ထဲကိုသွားမယ်ဒီ curve ဒါတော့ဒီဟောပါနော်ဒါက black ပိုင်းပေါ့နော်ဒီ black ပိုင်းလေးကိုကျွန်တော်နည်းနည်းလေးတင်မယ်Okay ဒီနေရာလောက်မနည်းလေး Okay ပြီးရင်ကျွန်တော် color ပိုင်းသွားမယ်ဆိုတော့ color မှာ temperature မှာကျွန်တော်နည်းနည်းလေး warm ဖြစ်အောင်တင်လိုက်မယ်ပြီးရင် tint ကိုကျွန်တော်နည်းတင်မယ် Okay vibrant ကိုကျွန်တော်30ဝန်းကျင်35ဝန်းကျင်ထားမယ်saturation ကိုကျွန်တော်နည်းနည်း short လိုက်မယ်အရင်တောက်နေတဲ့ခါကျတော့ဒီစင်မပြေဘူးနည်း short လိုက်မယ် Okay ကျွန်တော်ဒါပြီးသွားပြီဆိုလို့ရှိရင်ဒီ color mix ထဲကိုသွားမယ် color mix ထဲကနေ red ကိုအရင်ဆုံးစပြီးတော့ကျွန်တော်ညှိမယ် hue ကိုနည်းနည်းလေး short မယ် Okay saturation နည်းနည်းတင်မယ်luminance ကကျွန်တော်အလင်းအမောင်ပေါ့နော်ဆိုတော့ဒါအနီရောင်အပိုင်းမှာကျွန်တော်မလုပ်တော့ဘူး skin tone ပေါ့နော် orange ကတော့ဒါ skin tone နဲ့သက်ဆိုင်တယ်ဆိုတော့ဒီမှာလည်းကျွန်တော်နည်းနည်းလေး short မယ်ဆိုတော့ skin tone ဖြစ်တဲ့အတွက်အရင်ကစားလို့အဆင်မပြေဘူးအသားရောင်တွေကိုထိခိုက်သွားမှာပေါ့နော်ပြီးရင်ဒီမှာသူ့ရဲ့ body မှာအသားမှာနည်းနည်းလေးပေါ့နော် skin ကနည်းနည်းလေးပါဖြစ်နေတယ် short မယ်ပေါ့နော် Okayပြီးလို့ရှိရင်အသားနည်းနည်းဖြူအောင်ကျွန်တော် luminance ကိုနည်းနည်းတင်မယ် Okay ဒီအဝါရောင်ကတော့ကျွန်တော်အဆင်ပြေပြီမညှိတော့ဘူးကျွန်တော်ဒီအတိုင်းပဲကြိုက်တယ် Okay ခဲရောင်မှာဒီမှာ body မှာပေါ့နော်ဒီခဲရောင်လေးပါနေတာဖြစ်တယ်ဒီအရောင်ကိုကျွန်တော်ပိုပြီးနည်းနည်းထင်းစီချင်တယ်ဒါလေးနည်းနည်းလေးတင်မယ်BB solution အဲ့ဒါမှနောက်ထပ် effect ပေါ့နော်ဒီ effect ထဲမှာ texture လေးကျွန်တော်နည်းနည်းလေးကစားနေတင်လိုက်မယ် clarity ကိုလည်းကျွန်တော်30လောက်ထားမယ် Okay ပြီးရင်ဒီမှာ vagueness ကိုကျတော့ကျွန်တော်နည်းနည်းလေးဒီဘေးဘောင်ပေါ့နော်ဒါလေးကျွန်တော်နည်းနည်းလေးပဲအများကြီးလည်းကျွန်တော်မလုပ်ဘူးဆိုတော့ဒီကောင်ကို Okay ဒါဆိုရပြီ mid point လေးကျွန်တော်နည်းနည်းလေးကစားမယ်Okay ဒါဒီ tail ပေါ့နော်ဒီ tail မှာ sharpening ပေါ့နော်ဒါလေးကျွန်တော်30လောက်ထားမယ်ပို့ပြီးတော့မှကြည်လင်းတဲ့ဟာပေါ့နော် export ထုတ်တဲ့ချိန်ကြရင်ဆိုတော့ပြီးလို့ရှိရင်ကျွန်တော်ဒီမှာ mask နော်ဒါ masking ပေါ့နော်ဒီထဲမှာကျွန်တော်တွားပြီးတော့မှကျွန်တော်ဒီ body ကိုတက်ပေါ့နော်လူကိုပဲကျွန်တော်ထပ်ပြီးတော့မှနည်းနည်း edit လုပ်ချင်တယ်ဆိုတော့ဒီမှာတွားမယ် select subject နည်းနည်းလေးစောင့်ပေးရမယ်ဒါသူ auto detect လုပ်နေမှာပေါ့နော် subject ပေါ့ Okay ရပြီဆိုတော့ကျွန်တော်တို့ဒီထဲမှာလဲသူကဒီ
light ဒီ color တွေ effect တွေရှိမယ်ပေါ့နော်ဆိုတော့ lighting အရင်ဆုံးကျွန်တော်ညှိမယ်ဆိုတော့ကျွန်တော်ဒီ lighting မှာကျွန်တော် exposure မညှိတော့ကျွန်တော် contrast ကိုနည်းနည်းလေးတင်မယ် okay ပြီးလို့ရှိရင် highlight နည်းနည်းလေးတင်မယ်ပိုပြီးမှ lens စီချင်တဲ့အတွက် shadow လေးကျွန်တော်နည်းနည်းလေးပြန်တင်မယ်30လောက်ပဲ okay ဒါပြီးရင်ကျွန်တော် color တွေကိုတွားမယ်ဆိုတော့ဒီကောင်လေးကိုကျွန်တော် body ကိုပေါ့နော်ဒီလူခန္ဓာကိုယ်ကျွန်တော်နည်းနည်းလေး lens စီချင်တယ်နည်းပို့ပြီးတော့မှဒီအယောင်တောက်စီချင်တာဆိုတော့ saturation နည်းနည်းလေးရပါ okay ဒီလောက်ဆိုရပြီ okay ပြီးကျွန်တော် effect တွေတွားမယ်ဆိုတော့ effect ထဲမှာကျွန်တော်ဒီဆိုတော့ texture ကိုကျွန်တော်နည်းနည်း show လိုက်မယ်နည်းနည်းအသားချောအောင်လို့ပေါ့နော် okay ဒီရှင်ကျွန်တော်ဒီမှာနောက် clarity ကိုလည်းကျွန်တော်20လောက်ပဲထားလိုက်မယ်ဆိုတော့ clarity ဒီဟာတွေက texture တွေအရန်ကြီးပေါ့နော်ဟို short လိုက်ပြီဆိုလို့ရှိရင်လည်းကြည့်လို့မကောင်းဘူးပေါ့နော်အရင်ကြီး20ကျော်25 23 25လောက်ထိကိုမကြော်တာပိုကောင်းတယ်ပေါ့နော် okay okay အပြင်ဒါလေးဒီကိုနည်းနည်း short မယ် okay sharpness နဲ့တင်မယ် okay ပြီးပြီဆိုတော့အမှန်ချလေးနေလိုက်မယ် okay ဆိုတော့ဒါကတော့ကျွန်တော် before ပေါ့နော်မပြင်ခင်တော့အဲ့ဒါတော့ပြင်ပြီးတော့တဲ့အချိန်မှာဒီတော်တော်လေးပြောင်းလဲသွားပြီပေါ့နော်တော်တော်လေးမိုက်သွားပြီဆိုတော့ကျွန်တော်ဒီပုံဒီလိုမျိုးပုံစံကိုကျွန်တော်ရိုက်ထားတာအများကြီးရှိတယ်ဆိုတော့ကျွန်တော်ပုံတိုင်းကိုမပြင်နိုင်ဘူးပေါ့နော်အသိအဆင်မပြေဆိုတော့ကျွန်တော်ဒီ copy paste လုပ်တဲ့နည်းရှိတယ်ဆိုတော့ဒီမှာ access 30လေးရှိတယ်ဒီ access 30ထဲမှာကျွန်တော်တွားပြီးတော့မနိုင်မယ် okay ပြီးလို့ရှိရင် copy setting ဆိုတာရှိတယ်ဒီမှာcopy setting လေးနှိပ်မယ်အမှန်ချလေးပြလိုက်မယ် okay ဆိုတော့ဒီ copy setting ကိုလုပ်တဲ့အချိန်မှာကျွန်တော်တို့ mask တွေတွေ့ရခုနဒီ masking တွေပါတယ်ပေါ့နော်ဒီ masking တွေကကျွန်တော်တို့က copy ကူးလို့မရဘူးဘာလို့ဆိုတော့ AI ကအလုပ်လုပ်တာမတူဘူးပေါ့နော်ဆိုတော့အဲ့ချိန်ကျတော့ကျွန်တော်တို့ခုနက okay copy ကူးလိုက်ပြီပေါ့နော် okay အဲ့မှာ okay ကျွန်တော်ဒီပုံလေးကိုပြန် edit လုပ်မယ်ပေါ့နော် okay အဲ့တော့ဒီ asset 34ကိုပဲကျွန်တော်ပြန်နှိပ်မယ် okay ပြီးလို့ရှိရင်မှာ page setting ဆိုတာရှိတယ်ဒီ page setting လေးကိုနှိပ်လိုက်မယ် okay ကျွန်တော်တို့ခုနပြင်ထားတဲ့အကြောင်းလေးပေါ့နော်ရသွားပြီဆိုတော့ဒါပေမဲ့ဒီမှာကကျွန်တော်တို့ကခုန copy တဲ့အချိန်မှာ masking ကပါမလာတာဖြစ်တယ်ကျွန်တော်ကပြန်ပြီးတော့ edit ပြန်လုပ်ပေးရမယ်ပေါ့နော်ဒီအပိုင်းလေးတော့ရှိတယ်ဒါပေမဲ့ကိုရဲ့ဓာတ်ပုံမှာကဒီလိုမျိုးပြန်လုပ်ဖို့မလိုဘူးဆိုလို့ရှိရင်တော့ပြဿနာမရှိဘူးလုပ်စရာမလိုဘူးပေါ့နော်ကျွန်တော်တို့ဒါနည်းနည်းလေးပြန်ညှိမှာမလို့ okay ဒါပြန်ပြီးတော့မှလုပ်ရမယ် okay ဆိုတော့ဒီမှာလည်းကျွန်တော် lighting ကိုအရင်ဆုံးပြန်လုပ်မယ်ဆိုတော့အဲ့မှာကျွန်တော် contrast ကိုနည်းနည်းလေးတင်မယ်ခုနတိုင်းလောက်လေးပဲကျွန်တော်လုပ်မယ် okay shadow 30လောက်ထားမယ် okay ရပြီပြီးတော့ saturation နည်းနည်းလေးထည့်မယ်ဒီ effect ထဲမှာ texture ကိုကျွန်တော်20လောက်ထားမယ် okay ဟုတ်လား20 clarity လည်း20လောက်ထားမယ် okay လောက်ဆိုရပြီနော် okay before after တော်တော်လေးကိုကျွန်တော်ပြောင်းလဲသွားပြီပေါ့နော်ပုံကအဲ့လိုပဲကျွန်တော်နောက်ထပ်ပုံတွေကိုလည်း copy paste လုပ်သွားလို့ရတယ်ဟောဒါတော့တချို့ဟာတွေကျတော့ပုံကအနေထားမတူတဲ့အခါပေါ့နော် lighting တွေအနေထားမတူတဲ့အခါမှာဆိုရင်အပြောင်းလဲတော့ရှိသွားနိုင်တယ်ဆိုတော့ဒီလိုမျိုးဆင်တူတဲ့ပုံလေးတွေပေါ့နော်နေရာလေးတူတဲ့ပုံလေးဆိုကျွန်တော်ဒီအနည်းအတိုင်းကျွန်တော် copy paste လုပ်သွားလို့ရတယ်ဆိုတာပြောပြချင်တယ် okay ဆိုတော့အားလုံးလည်းဒီဗီဒီယိုကြည့်ပြီးတော့မှအဆင်ပြေကြမယ်လို့ကျွန်တော်မျှော်လင့်နေကြပြီအဆင်ပြေမယ်ဆိုရင် like and share လေးလည်းလုပ်ပေးစီချင်တယ် okay နောက်ပတ်တွေမှာလည်းကျွန်တော်ဒီလိုဗီဒီယိုပေါ့နော်ဒီ photo editing ကို Lightroom နဲ့ editing လုပ်တဲ့တခြား color လေးတွေတခြား design လေးတွေကျွန်တော်ပြန်ပြီးတော့မှလုပ်ပေးမယ်ဆိုတော့နောက်ပတ်ကြရင်ကျွန်တော်တို့ထပ်ပြီးတော့တွေ့ကြတာပေါ့အားလုံးပဲကျေးဇူးပါ